ကျွန်တော်တို့ကစားသမင်ကလာလိုက်လို့ရှင်တော်တွေပါကိုငွေညာဆိုလဲဒါသူကသဘင်မျိုးယူပါသူ့ဖေမင်းသားယူအောင်ပါညိုမင်းသမီးကြီးဒါရေရိုနဲ့ဒါပြအစောရောကြီးနောက်ပိုင်းမင်းသမီးတော့ခေခေညော့ရင်းတော့ကဆယ်အောင်မင်းတို့နဲ့တွေ့ဖက်ကပြခဲ့တဲ့ပညာရှင်ကြီးရဲ့ပါတယောက်ပါကိုငွေညာနောက်သူလာရန်ကုန်စက်ကြီးကြီးစက်တရားနေပါကပြခဲ့လာတဲ့လူရှင်တော်ကောင်းတယောက်ပါမျိုးယူနေလာတာကျွန်တော်နဲ့ရှယ်ရ
ခရပါအဲသူကနေပြီးတော့ပေါ့လိုရတယ်ဆိုလဲဆိုတော့ကုမုံဝင်းကနေပေါ့မင်းတို့သွားဖိဖိစီသွားပေါ့ပြောလာရေးဆိုပေါ့အဲကနေပေါ့ရောင်းတိုင်းမြောက်တွေအငင်းရောက်သွားအောင်ရောင်းတိုင်းမြောက်တွေအငင်းရောက်ကျွန်တော်ရဲ့ရှယ်ရုံးနဲ့ရောက်သွားပေါ့ကိုင်းညာတော့အရင်ပြိုင်ပြီးတော့သူနားနေသေးတယ်နောက်ဘယ်မှာပြန်ဆုံလဲဆိုတော့1998ကြာလဲကြာအောင်မြောက်တွေအငင်းပြိုင်ပွဲကြာတော့ပြန်ဆုံတယ်ဆုံလဲဆုံတော့ကျွန်တော်ရဲ့ရှယ်ရုံးရဲ့ကိုင်းညာရဲ့ဆိုတော့ကောင်းကျော်ကလည်းစကိုင်းတိုင်းနဲ့ဝင်ပြိုင်နေတယ်ပြီးလဲပြီးတော့နွေရာသီပြန်ကမယ်လို့လဲလို့ပေါ့ရောင်းတိုင်းကနေပေါ့ကျွန်တော်မြောက်တွေအငင်းအဖွဲမှာရွှေဝံဝင်းအဖွဲမှာအဲ့မှာဆုံအောင်ဆုံတော့ကိုင်းညာရဲ့ကျွန်တော်ရဲ့ရှယ်ရုံးရဲ့ကောင်းကျော်ရဲ့အဲ့လိုဆုံဆုံပြီးတော့မှနောက်ကြမှာထက်ထက်ရောက်လာထက်ထက်ကအဲ့နောက်ကြမှာရောက်လာပြီးတော့အာရိယာနဲ့ကျွန်တော်တို့၄၅နှစ်ကပြီးတော့2000ခုနဲ့ကြာတော့ရှင်ဝါအငင်းရံနေပေါ့တီထောင်မယ်လူတွေလူရှင်တော်တွေလိုအပ်နေပြီဆိုပြီးတော့ကောင်းကျော်ရဲ့အဖေရေဒီယိုဥမန်းညော်ကအဲ့သတင်းရလာရလာရောဒါတို့မင်းတို့လောက်ဘူးလားဟိုမှာလိုအပ်နေတယ်ဆိုတော့အဲ့တော့ကျွန်တော်သွားလျှောက်ကြည့်မယ်လုပ်မယ်ဆိုပေါ့အဲ့ချိန်ကျတော့ကျွန်တော်၅ယောက်ဆုံသွားဆုံသွားတော့ကိုညင်းညာရဲ့ကျွန်တော်ရဲ့ရှယ်ရိုးရဲ့ကောင်းကျော်ရဲ့ထက်ထက်၅ယောက်ဆုံပြီးတော့ဥမန်းကျော်လည်းပါတယ်အဲ့မှာကျွန်တော်ရှင်မအညီမှာအလုပ်သွားလျှောက်တာပရိသတ်များ TV မှာပထမဦးဆုံးအောင်မြင်တယ်ကြည့်လိုက်ရတဲ့အခုရအဲ့ဒီကျွန်တော်အလုပ်လျှောက်တဲ့အင်တာဗျူးသွားလျှောက်ရင်းနဲ့လူကြီးတွေကိုကျွန်တော်ကပြတာကပြတော့ကပြပြီးလဲပြီးလူကြီးတွေကကလေးတွေအဲ့ကလေးတွေကိုကြိုက်တယ်ဆိုတော့ခန့်လိုက်တယ်ခန့်လိုက်ပေမဲ့ကျွန်တော်တို့ကအဲ့ချိန်တော့မြောက်ရီအငိမ့်မှာလဲကနေတယ်ရှင်မအငိမ့်မှာလဲသွားပေါ်လျှောက်ထားတယ်ဟိုကခန့်လိုက်တယ်နောက်ကြတော့ TV ကနေအဲအဲ2000ခုနှစ်မှာ TV ကနေလွှင့်လိုက်တာ2000ခုနှစ်နဲ့ဟုတ်တယ်သူကလည်းလွှင့်လိုက်လွှင့်လိုက်ပေါ့အောင်မြင်သွားအောင်မြင်သွားတဲ့အချိန်ကျတော့အဲ့မှာကျွန်တော်ရှုမောမှာဝန်ထမ်းဖြစ်သွားဝန်ထမ်းဖြစ်ပေါ့ကျွန်တော်18လလောက်ဝန်ထမ်းဘဝနဲ့အဲ့လိုဆက်ပြီးတော့ရှင်းတန်းနေထိုင်နေပေါ့ကနာပေါ့ဗျာအပြည့်လဲပြည့်ကောရှုမောအငင်းကထွက်ပြီးတော့အပြင်ရောက်လဲရောက်ကောကျွန်တော်တို့9ယောက်နာမည်ပေးမယ်ဆိုတော့ကျွန်တော်ဘာနာမည်လေးကြိုက်လဲဆိုတော့ကျွန်တော်ရွှေမန်းတပင်ကထွက်လာတော့ရွှေမန်းတပင်ကသူတို့ညီကို9ယောက်ရဲ့နာမည်ကိုရွှေညီကိုဆိုတော့တချင်းလေးတွေရှိတယ်ကိုချမ်းသာတို့ရေးဆက်တယ်နှစ်ပါးတချင်းတွေရောအဲအဲဥစ္စာကိုသဘောကျလို့ရွှေညီကိုဆိုတော့နာမည်ပေးပြီးတော့ဒီရောက်ပါရင်လည်းသဘောကျတော့ဟုတ်လားဟာလည်းကိုကြီးကဒီရဲ့ပါလာတော့တယ်ဒါနဲ့အိုက်တန်တဲ့အမဆွတ်တဲ့အင်ဂျင်နဲ့ထလောက်ဝါကြီးလည်းလာလာကောင်းတော့ဆွတ်တဲ့ဆိုတော့အင်ဂျင်နံပါတ်40ကြီးထုတ်ပြလိုက်တယ်ဟာ40နဲ့စိုက်ကကြီးပဲဘာကြောင့်မှ40နဲ့စိုက်ကကြီးကျွန်တော်မကြိုက်ဘူးလို့ပုံမှန်ဒီဆွတ်တဲ့အကောင်းကားနဲ့ရေလျှော်ပြီးဝရတယ်ရေလျှော်ကျုပ်သွားတယ်ဩအေးပေါ့အဲ့ဒါကဝင်လာပြတော့ကတော့ညိုအိမ်မဝင်ကမန်းကလေးကြီးကောက်ရွှဲတာဟုတ်တယ်ဗျာကောင်းကျော်တော်ပဲဘာဖြစ်လဲရှင်းတော့တော်ရလို့ရပြီအဲ့ဒါပိုးချေတာ
ရှူမောဟအငြိအောင်မြင်တဲ့နေရာမှာတကယ်အမှတ်တရနှစ်ခုတော့ရှိတယ်တစ်ခုကအဲ့ TV ကရှူမောဟအငြိလွှင့်လိုက်တဲ့အချိန်မှာ TV ကလွှင့်လိုက်ပြီးကိုယ်တွေမကြည့်လိုက်ရတော့အဲ့လိုအုံးအုံးထားပါရင်းနေတော့အဲ့ဒီဥစ္စာကိုမခံစားမခံစားလိုက်ရဘူးအောင်မြင်သွားပြီပေါ့မနေ့ကျတော့လာမေးကြတော့အဲ့ညာ TV ကလွှင့်တဲ့အချိန်မှာမင်းကလေးတော့အိမ်တော့ကြားလိုက်တိတ်မကြသေးဘူးသူရင်းရင်းနဲ့ဥတက်ပြီးတော့ပြေးသွားခဲ့ဘူးတယောက်ဒါတော့အဲ့ဒါနောက်အဲ့မြို့မှာသွားကရင်နဲ့သွားကတဲ့ခါကျတော့ပြောပြရတာပေါ့သူတို့ပြောပြတာအဲနောက်ထပ်အဲ့ဒီအပြင်အဲ့ရှုမောကထွက်ပြီးတော့အပြင်မှာရွှေညီကိုနဲ့ကနေတော့အဲထူးကြတာတခုရတာဟိုးတွန်တေးမြို့နဲ့ခရယ်လမီးရွာငါးခံပိုင်းရှင်တထိန်အမေကြီးတယောက်သူမှမိသားစုတွေတားတဲ့သမီးတွေရောမိတွေရောဘာတွေရောအကုန်လုံးအများကြီးရှိတယ်ကျမရေမကောင်းတာကျမရေမကောင်းတာဘလို့မကောင်းလဲဆိုသူပတ်စံချမ်းသာတယ်ငါးခံရမ်းချမ်းသာတယ်ကိုပိုင်ဆက်လင်းနဲ့ရန်ကုန်လာပါဆေးကုတယ်ဆေးအောင်ပေါင်းစုံနေပြီဆေးပေါင်းစုံနေပြီရောဂါမတက်တာဘူးကိုပိုင်ဆက်လင်းနဲ့ပြန်သွားဟာမတက်တာအဲ့အိမ်မှာလဲအဲ့လိုပဲဒီလိုပဲထိုင်နေရတာထိုင်နေရတာအဲ့လိုဘူးချဲနေပဲထိုင်နေရတာပေါ်ပါဘူးအဲ့ဒီအမေကြီးကအဲ့ဒါနဲ့သူ့တမကအဲ့လိုပဲကြားတော့လဲဟိုဘောစိတ်မကောင်းလာရောလောက်ကူကူမတက်တာဘူးဆိုတော့သူ့တမကကဲအမေအဲ့လောက်ကုနေရတာပင်ပန်းနေတယ်အမေလည်းပင်ပန်းနေတယ်အဲ့တော့လောဆက်အမေအပြင်းပြအောင်ဆိုပြီးတော့ TV ကိုကြည့်ခိုင်းလိုက်တာအခုတို့ရဲ့ရှုမောအငိတ်ပထမဆုံးအဲ့အခွေကို TV ထဲမှာထိုးပြလိုက်တာအောက်ဆက်နဲ့ထိုးပြထိုးပြအမှရီးတာ तू ဟဲ့ပပရီးဟဲ့ပပရီးပြီးလဲပြီးတော့အမှ तू သေးပေါက်ရှင်နေဆိုထပါသွားပါသေးပေါက်ကိုထားလိုက်တာသွားသေးပေါက်ကိုပြောလာဟာပြန်လာပြန်လာလုံးဝထလို့မရတဲ့အမကြီးကအဲ့မှဟောလမ်းနေပါလေရှောက်နိုင်ဖို့လုံးဝကျမ်းမာသွားတာအဲ့ဒါတော့ထူးခြားမှုတစ်ခုပါပါလူခန္ဓာမလဲဒီမှာဝန်နဲ့ဝန်တာပေါ့လူပြည်တအောင်နေခဲ့ရတော့ဝန်တာကြာဖြစ်ခဲ့တယ်ပေါ့နော်ဟုတ်ကဲ့ဒီတစ်ယောက်ဒီဘက်ဒီနေ့ကျတော့လေဝန်နဲ့ကြာဖြစ်ခဲ့တယ်ပေါ့နော်ဟုတ်ကဲ့ဖြစ်ခဲ့တယ်ခန္ဓာကိုပြောပါဦးအဲဒီလိုပဲပေါ့ဘယ်လိုလဲဆိုတော့ဩဟိုကျင်းနဲ့တေသွားရဆိုတော့စိတ်မကောင်းဘူးပေါ့ဟုတ်လားဟိုရင်းနဲ့ဥတက်ပြီးတော့တေသွားတော့စိတ်မကောင်းဘူးပေါ့ဗျာအဲ့လိုမျိုးခံစားရပါတယ်ဒီအမေကြီးကြတော့ပိုပီးဖြစ်တာပေါ့လုံးဝတကယ်ကျမရေလုံးဝမကောင်းတော့တဲ့အမေတယောက်ကအခုလိုထူးထူးထောင်ထောင်နဲ့လမ်းလျှောက်တိုင်းပါဆန်းရယ်ကျမရေပြန်ကောင်းသွားတယ်ဆိုတော့လေပီတိတွေအများကြီးဖြစ်တာပေါ့ဟိုကုသိုလ်တွေရတာပေါ့ဗျာ